Hello, alam mungkin lawa. Papa macam ni cuci barai. So ni pihak pihak friend lempai ye tinggal. Tunggu kain pihak cuma tunggu selong sudilu. Cenderung ni 100% show rakon ni sahaja ni. No, cenderung ni ne. Lepas dia di macam si dia baga tau siapa time pun ni. Alam ni TV dah bang. Time ni lo apian ni di laut ni amu di ma. Today on lo me sura apian ni sura mute. Pusu on lo me sura apian ni di ka pujuh mian ni. Atin tu cenderung ni tan tung ya jauh tung ni tan tung ya jauh no. Pehdinga mana lu mudah mudi la terjadi deh mana, nuya di pangsu itu kure mawe pipi, senawai pangsu itu kure mawe pipi, terus ya tandungnya lau tandungnya lah, tapi melu adinga paman pih melau, sura kore examari ya, adu mencari examari lah sura le, mahau biem, dekai quality examari padu, adi mana si inzue, dekai kau ni examari le, amiaji si debo, tapi mel adi mana semua sahing ka peluman tem lau, terus jono pura di lau le, cecah jadi yang perit dari ni ne, jono guru biom lau. Lepas ini mah boda aku tahu, boda aku tahu tu tu biasa bime, so, pada naga bu kau ni tu ni macam mana aku pilih ni, cuci jero biasa lah si dia, ha dia dia lo, ngaruh dua mionin dia paman mesir dia, dia melanong, ngaruh ye lejeng, asim bi melawai dia, mawai macam mana aku dua lo dia dia mah pido abah bi, paman sebi dia no, dia melan susu awak si dia mah mahu, kau ni mah mahu, dah mula tu ni jalan, dah ha ceci ye standard mahu, ya dia lah. Cecil ya standar mahu, dah premium ni kan, tinggi tetapi standar mahu. Kalau bukan melalui mahu le supir, eri ada ni sedua rumah mahu ya. Faham tak? Eri ada ni sedua rumah mahu. Terus mah, mungkin ini ah tungsuai naizuan sedelo. Kan an naine cenderu nibiar le amyai. Eri grega mah lembaga gupian biro kan. Terus lembaga cecil ni beri dari, tadi cederi mah pare. Pasang le sero, tadi ni lejeng sama terumur le. Mana? Tapi melu, ada iya kerjasama bawa macam jengke, no lembah ka cenderung ini tu beli orang tu ceci dia, tamai dia cakap rumah lembah dia awal si geram, ho, so ceci ini ni, oh lembah kita orang ni, ngaruh di kongke barai, ngaruh lembah gusar thaja me, dah solusi, si cakap paman awam ibu melayan jenuh la, ho ramal, biar naga kerjasama bawa macam legend dia awal pi kelu, tanya orang si dia, mami me, ni biar apa ni ka paman melu dia makan dia, dia mula, dua jom ni ya, melayu lu adil. So ceci lu adem juga kain dua bus ramu ga, jangan ni lama ready mepi deh. Tuh tu pih aku lumiu, aci ni zu awam tu pobi lo sure. So jangan ni ceci ni tot poli ga, jangan adem bawa masih rena si dah la, dah mampu usulusi. Adem ye perihal di tu gule, jangan ni ni bela di rumah ye letakkan lumiu, jongji la awam lu, jongji musi awam lu, temi mian perihal di jongji lau me, perihal di sejchan nasi me. Yari gue sulu ni dah labo, dia mula. Tapi ni kan, minggu minggu yari pi lai. Wah, topu liru baru suraga polono kan macam ni buat tu ni mahu ya, dia. Aku agak balas ro topu liru ni hari ni. Ceci dia yang perih dari tu, banyak sih me yari je be lai lo ni ya. No, tu cegu no, ah yari seni jalan kan le tu cegu top, tu cegu top lai ni. Jangan mian biar ni, tu cegu top dah biar dia mahu, biar dia agak balas ro tu cegu top biar tu cegu pu kau me ni biar macam mana Graham Potter aku top dah. Dah habis na, aku lagi be elu le, aku lagi le elu be. No, kiri ham pada aku tau tu ojare, amir ambil ni nipia ha, achenju ya ome, ni nipia ha, jadi jauh pinse muri ku, kain dua ada nipia mahu, ni nipia ha, pride ama blue swan song ini nipia kele, pride ama swan song ini nipia kele orang, ni jenis aje wong dah panso biro, pi lah ramu mahu, achenju ada, dulu dini ku, dulu achen nipu ya ku achenju ada, tapi me, me yuji nyau. Cacing lagi itu lejeng ni ara, so lelai itu le, Graham Potter aku tahu dah kapiat nama mahu deh bu, no, pada orang itu okay, jalan di sini lo tahu deh betahau, kan lagi dia ni biar buat jalan lo, friend lambat deh, alam ngarahi tidak mula, bermeter naik no buku aku ni biar aku lejeng aku abis aro maba, no, alam mesti bu, hodam mula, bukan ni ya aku cuma tu ya maba, bukan ni ya aku dia pun pisah jenya maba, aku agak naik pihon tuan ni ceri ke, lambat je cuma tunggu aku cuma buat jalan. No, baris pilih lezur. Kerana mari ya, no, aw ni naga luli di show biru biru ada pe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 , no, borong abis naik biang yang dua ya. Naik biang yang dua, biang kau na checking kezara, tiaw rene kezara. Kau na checking tiaw rene kezara, ni perlu lupa pilih mana. Hau dah mula, perlu lupa pilih mana. Rishi James tu, Panchiwe tu, terus ia ada jadi ha, balik kerana mari tini dah abe. No, terus Rishi James tu, Panchiwe tu ia ada jaga sih ni, biar checking line ni, no tu ni biru sih, overlap di kau ni. Hau dah mula. Fuba apa je kezara kama, di zaman ni awal, no di semasa ini kan limit pih dua ya. Sebab dulu kongai barai sura
ခန့်ကဏ္ဍတွေကိုပြန်ကြည့်ဘလူဖြစ်လို့ကောင်းတယ်စန်တာဘက်သုံးယောက်ဝင်းဘက်စ်နဲ့ကစားတဲ့အခါမှာအရင်ကောင်းတယ်ဘလူအဲ့လိုမတုံဘူးဆိုတော့ဒီကစားမားတွေဟာရီစီဂျိန်းလည်းချီမပေါ်ဘူးဘန်ဂျီဝဲလည်းချီမပေါ်ဘူးဒါတွေတိုင်ဘက်ကုန်ပြီ၃ဘွဲမှာ၃ဘွဲစလုံးရှုံးနေဗျမင်းမလီ 100% အရှုံးရော့ကော့နော်အဲ့ဒီ၃ဘွဲမှာလည်းဂိုးကတကိုးပဲရတာရတဲ့ဂိုးကလည်းဒီဖလက်ဖြစ်ပြီးတော့ဝင်သွားတာဘာမှဂုံယူစရာမရှိဘူးဟုတ်တယ်မလားဆိုတော့ Chelsea ရဲ့ standard ကဒါလားပြောချင်တာကနော်ဒီအသင်းကိုဥဆောင်ပါတယ်ဆိုတော့တော့တူလီက Chelsea တင်းရဲ့ပြည်သက်ကြီးသဘောကျစီမဲ့ຢာတွေလိုက်လုံနေတာ Roman ရဲ့လက်ထက်ကိုကျွန်တော်တို့ကြည့်လိုက်ရင် Roman ကအသင်းကောင်းဖို့ဆိုတော့လမ်းကြောင်းဝင်ပဲကြည့်တာအသင်းကောင်းမှပြည်သက်ကြီးကသဘောကျမှာဗျပြည်သက်ကြီးရဲ့စံနာအတိုင်းကျွန်တော်တို့အနေနဲ့ပြည်သက်တွေဖြစ်စီခြင်းနဲ့အရာတွေတိုင်းလိုက်လို့ရင်တိုင်ပဲ့လို့ရှိရင်သဘောကျမှာမဟုတ်အခုလက်ရှိကျွန်တော်တို့အနေနဲ့ front lambda ကိုပြန်ခန့်ကြတော့ဟာငါတို့ legend ပါညာဆိုပြီးတော့အားလုံးကအဆင်ပြေကြတာအခုလက်ရှိ Chelsea က၃ဘွဲကိုင်းနဲ့တပွဲမှသူ့လက်ထက်မှာမနိုင်နေဘူးဆိုတော့အခါကျတော့တော့အရင်နေရာပြန်ရောက်လာပြီပူတော်မှဆိုးလာသေးတယ် lambda ဟာ porter ထက်ကောင်းတဲ့နီးပြားတယောက်မဟုတ်ဘူး lambda ဟာ porter ထက်ကောင်းတဲ့နီးပြားတယောက်မဟုတ်ဘူး porter ဟာ tuchel ထက်ကောင်းတဲ့နီးပြားတယောက်မဟုတ်ဘူးဒါတွေဟာယာယီလုပ်လို့တာတွေသိရမှာဘလို့မှအဆင်မပြေဘူးပြီးလို့ရှိရင်ချယ်ဆီတင်းရဲ့အိမ်ဝင်ဟာဘာမှမဟုတ်တော့ဘူးဒီနီးပြားတွေရဲ့လောက်အောင်မှာချယ်ဆီတင်းရဲ့အိမ်ဝင်ဟာဘယ်သူမှချယ်ဆီတင်းရဲ့အိမ်ဝင်ဆိုလို့ရင်ဟာငါတို့ကောင်တွေကတော့ဒီကွင်းကိုသွားရင်တော့တေးတက်မှတ်တော့မနေရောက်အောင်ကမ်းမှာဟေးဆိုတဲ့ပုံစံမျိုးချယ်ဆီမှာမတွေ့ရတော့ဘူးချယ်ဆီတင်းမှာအခုကြည့်လိုက်လီဒါเนาะကျွန်တော်တို့နေတာခေါင်းဆောင်ဘယ်သူလဲသူများအသည့်နေမှာခေါင်းဆောင်2အောင်3အောင်ရှိတယ်ဆရာသမားဒီတင်းမှာခေါင်းဆောင်ဘယ်သူလဲเนาะမိုက်ခရိုစကုပ်နဲ့ဖြည့်ကြည့်တော့ဘယ်ကောင်မှန်းခေါင်းဆောင်မသိရအောင်တီယဂိုဆီဘာက AACC ဥဆောင်တဲ့ကစားမတယောက်ဒါပေမဲ့လို့ဘသူလဲခေါင်းဆောင်ကဟုတ်တယ်မလားဂျွန်တယ်ရီဖရန့်လက်ဘက်မိုက်ကယ်ဘောလဲဘယ်မှာလဲအဲ့လိုမျိုးပလေးယာမျိုးဟုတ်တယ်မလားမရှိဘူးဆရာသမားရဲ့အနည်းဆုံးအနည်းဆက်ဆုံးရူဒီကာလိုကစားမမျိုးမရှိဘူးဟုတ်တယ်မလားဆိုတော့ရှင်းရှင်းလေးရေဗျာချယ်ဆီတင်းကဒီလက်ရှိလမ်းဘက်ဆိုတာကနီးပြအဖြစ်ခန့်ကိုခန့်မခန့်အပ်တဲ့ခဲ့တင်တာအဲ့လမ်းဘက်ကိုစပြီးတော့ခန့်အပ်ကြတယ်ကကျွန်တော်ပြောတယ်ချယ်ဆီတင်းရဲ့ပရိသတ်တွေကတော့ဟာတိတယ်မလားငါတို့အသင်းကစူးရွားနေတာပဲကွာဒီထက်ပူပြီးတော့စူးလေမတက်နိုင်တော့ဘူးငါတို့ကတော့နီးပြ front lap back ဖြစ်ပြန်ငါတို့ကတော့မြင်ချင်းနဲ့ porter ကြီးကိုဆက်မြင်ရမယ်ဆိုတာမျိုးတဲ့စိတ်ချ porter ကိုဆက်ခံတာနဲ့ lap back ကိုရာသီကုန်ကြီးဆက်ခံတာ porter ဟာအများကြီးကောင်းအောင်ဆွမ်းဆောင်ပေးနေတဲ့နီးပြမျိုးဟောအခုလက်ရှိတော့ 100% အရှုံးရကုန်းနဲ့เนาะကျွန်တော်တို့ရဲ့ lap back တို့က80နေရပြီเนาะကစားမဘွားက legend ဆိုတာကပြီးသွားပြီနီးပြဘွားမှာအသင်းကိုကောင်းအောင်လုပ်ပေးနိုင်တဲ့မှာ lap back မပါဘူးဟုတ်တယ်မလားသူတို့တွေကပြောရင်တခြားအသင်းတွေကိုကင်တွေလို့ရတယ်ဗျချယ်ဆီလို level မျိုးကိုကင်တွေဘူးကဝေးကျင်နေတယ်ချယ်ဆီကလည်းပူကောင်းတာတွေကိုအမြဲတမ်းတွေးရမယ်စားနောက်ဆုတ်သွားစီမဲ့အရာတွေကိုပဲအမြဲတမ်းတွေးနေရတယ်ဒါချယ်ဆီလားချယ်ဆီရဲ့ standard ကဒါလားသုံးမဲ့တူချေတုံးက standard တွေကဘယ်လိုတတ်မှတ်ခဲ့လဲအဲ့ဒီရှိမှချယ်ဆီတင်းကဘယ်လိုအသင်းလဲတွေးနေကြတာပဲသုံးမဲ့တူချေပြောဦးတဲ့စကားတစ်ခုရှိတယ်ဗျချယ်ဆီနဲ့ပတ်သက်လို့ကျွန်တော်တို့ကဘယ်အသင်းမှမရင်ဆိုင်ခြင်းတဲ့အသင်းဖြစ်အောင်ကျွန်တော်တိဆောက်သွားခြင်းပါတယ်ဗျတကယ်လည်းပဲအဲ့လိုအသင်းဖြစ်ခဲ့တာပဲနောက်ပိုင်းမှာဘာတွေဖြစ်လဲဆိုတော့ယာယီစိတ်ခံစားမှုလေးနဲ့ဆုံးဖြတ်ချက်တွေချလိုက်တဲ့အခါမှာအလုံးကတိုင်ပတ်ကြရအောင်ဆိုတော့ချယ်ဆီအသင်းမှာအမှားတွေများကြီးပဲ80ဆိုးဖို့ပဲရှိတာပဲ80ဆိုးဖို့ပဲရှိတာပဲလမ်းဘက်ကဘာမှမှကျွန်တော်တို့မဟုတ်တာဗျာနီးပြအဖြစ်နေကနော်အလုံးကတန်ရုံးစီနေကြောင်ဆက်ပြီးတော့မြင်ကျင်နေကြပြီမဲ့ချယ်ဆီကပူဆိုးဖို့ပဲရှိတာပဲဘာနီးစနစ်မှန်းလည်းမရှိနော်တာမန်နီးစနစ်ကလေးတွေသိတယ်မလားနော်အနီးနားကလူတွေကိုပြီးဘာရစ်ခ်ယူရမယ်ဆိုတာလည်းကစားမားတွေကဘလူတောင်ယူတွေယူတာလည်းမသိအလုံးကတိုင်ပက်နေကြပြီနော် 100% အရှုံးရကော့နဲ့နော် Brighton ဟာသူတို့အိမ်ကွင်းမှာနော်ဂိုးပေါက်ကန်တူ26ကျင်ကြီးပါတွေလောက်သွားတယ်ပြောချင်တာက Brighton ကိုရှုံးလို့အသေးပေါက်စရာမဟုတ် Brighton ဆိုတော့ကလက်ရှိမှာတအားကောင်းနေတဲ့အတင်ကိုရီ United လည်းသူတို့နဲ့တွေ့ရင်ရှုံးရင်ရှုံးမှာပြောမရအောင်လက်ရှိလူစင်းနေဆိုရင် Brighton ကမဟာရယာကိုကောင်းတာဒါဗီမဲ့လို့ Chelsea ရဲ့နီးစနစ်ကဘာတော့သူတို့ရဲ့ကစားဟန်ကဘလူတော့ Identity ကဘလူရှိတာတော့အများကြီးပျောက်ဆုံးနေတာလေဗျာဆိုတော့ချယ်ဆီကရှေ့ဆက်ပြီးတော့တိုင်ပယ်ဥမာပဲသိတယ်မလားအဓိကကနီးပြတွေပြောင်းလဲတာတူချယ်ကိုထုတ်တာနော်ပြဿနာမရှိဘူးဒါပေမဲ့တူချယ်ကိုထုတ်ပြီးတော့ခန့်အပ်တဲ့နီးပြကဂရေဟမ်ပေါ်တာဆိုတော့တဆင့်နေသွားပြီဂရေဟမ်ပေါ်တာကိုထုတ်တာပြဿနာမရှိဘူးဒါပေမဲ့ခန့်အပ်တဲ့နီးပြကလမ်ဘက်ဆိုတော့နှစ်ဆင့်လောက်နေသွားပြီဒါဟာချယ်ဆီတင်းရဲ့လက်ရှိအနေပဲနော်ဒီထက်ပိုကောင်းဖို့သူတို့ကြိုးပမ်းမဲ့နေထားမှာပိုကောင်းအောင်သူတို့မတွေးနိုင်ဘူး